ပြုလိုက်ဆိုင်ကိုကြည့်ရှုနေတဲ့ပြည်တွင်းပြည်ပမှာရဟန်းရှင်လူပြည်သူအားလုံးနှစ်သစ်မင်္ဂလာနဲ့အတူဘေးကင်းရန်ကင်းအနေကင်းရကျမ်းမာချမ်းသာဝမ်းသာကံကောင်းကြပါစေ။ဇန်နဝါရီ25နဲ့31ကြားမှာကံကြမ္မာဆိုင်ရာအပြောင်းလဲအဆူအကောင်းအကျိုးအကြောင်းတွေကိုရာသီဘွားလိုက်ဟောပြပေးမှာဖြစ်ပါတယ်။ဒီရာသီဘွားတွေကကာလကြာပြန်မှနွမ်းနယ်ခဲ့တဲ့အဟောင်းသောပြဿနာများကံတရားများပျောက်သွားပြီကံတိညာတိအကောင်းတွေကိုစတင်ဝင်ရောက်လာပြီမတင့်မြတ်တဲ့ကိစ္စတွေပြန်လဲတင့်မြတ်လာမယ်အကျိုးတူပူပေါင်းလှုပ်ဆောင်နိုင်လာမယ်ခရီးကောင်းတွေတော့ရမယ်ရွှေတွေငွေတွေဝင်လာမယ်ကိစ္စအမျိုးမျိုးအောင်မြင်လာမယ်ပျက်စီးဆုံးရှုံးမှုတွေရက်ရက်တက်သွားပြီးတော့သူ့ရဲ့နောက်ွယ်မှာကံကောင်းတာတွေလောက်ဝေရနာတိုက်အိမ်ချမ်းမီရာဓုရာကံပေါ်ထွက်လာစီပွားရေးဆိုင်ရာတွေအဆက်အသွယ်ကောင်းတွေရရှိလာပြီနှလုံးသားရေရာအိမ်တော်ရေးနဲ့မိသားစုအခြေအနေတွေတိုးတက်ဆပြုလာပါပြီအားသလိုတိုးတက်ဆဖြစ်ခါသကံကောင်းခါသတည်တည်လေးမအညွန်မချိုးဘူးအရေးကြီးဆုံးအချက်တစ်ချက်ပြောမယ်အဒါဒီရက်တတပရံရံကာကာတောက်တောက်ဆာဆာရိုင်းရိုင်းဆိုင်ဆိုင်အလုပ်များရှောင်လိုက်ပါအညွန့်တွေဆက်တက်သွားပါလိမ့်မယ်ပူကံကောင်းအောင်ဆိုရင်တော့အဖြူရောင်လေးတွေကြည်ပြရောင်ခရမ်းရောင်နဲ့ပန်းစီရောင်လေးတွေဝတ်ပါခွန်ငါးသုံးပတ်လဲထီထူးပြီးပါပဋ္ဌာန်းမြပူဇော်ပြီးပါငွေလိုချင်တဲ့ဆိုရင်မြတ်ဗုဒ္ဓရှင်တော်မြတ်စွာဘုရားစီတီမှာစီမီးမြိုင်မြိုင်ပန်းမြိုင်မြိုင်သွားလှူပြီးပါစီမီးမြိုင်မြိုင်ဆိုတာကမြေကွက်ကလေးတွေထဲမှာစီတဲ့မိသားလေးနဲ့မြိုင်မြိုင်ဆိုတာအ ਨੇ စု၅ကွက်50အဲ့လိုမျိုးပေါ့များများစားစားလို့ပြောတာပန်းမြိုင်မြိုင်ဆိုတာလည်းပန်းတွေများများပေါ့အဲ့ဒါကို5ရက်တိတိတောက်လှူလိုက်ငွေတွေအကြီးကျယ်ဝင်လာပါလိမ့်မယ်မိသားရာသီဘွားတွေအားလုံးကျမ်းမာထီပေါက်လူတရလူရာဆန္ဒပြည့်ပါစေ